ပြာရစ်ချန်ခန်းကြီး3အပိုက်ငယ်9ကနေ73ဖိလာဒယ်လဖီမြို့ရှိအသိန်းတော်ဤတမန်ကူဤသို့ရေး၍မှာလိုက်တော့တန်ရှင်းသောသူဟောက်မှန်သောသူဓာဝိမိတကားတော့ကို kajian သောသူအဘဲသူမြတ်မပိတ်နိုင်အောင်ဖွင့်၍အဘဲသူမြတ်မဖွင့်နိုင်အောင်ပိတ်တော်သူဤအမိန်တော်ကား သိအကျင့်ကိုငါတည်ဤအဘယ်သူများမပိတ်နိုင်သောတကားကိုသင်ရှင်း၌ငါဖွင့်ထားပြီအချောမူကားသင်သည်အနေငယ်သောခွန်အားရှိသည်နှင့်ငါဤနှုတ်ကပတ်ကိုစောင့်ရှောက်ခဲ့ပြီငါဤနာမကိုလည်းမစွန့်ပေယူဒာလူဖြည့်အောင်ဆောင်၍အမှန်မဟုတ်ပေမူသားစကားကိုပြောသောသူသည်ဟူသောဇာတန်ဤအပေါင်းသင်ဝင်သူအချို့တို့ကိုသင်၌ငါအပိမိ သူတို့ဒီလာ၍တင်းဤခြေရင်း၌ပြတ်ဖို့စင်ချင်းက၎င်းငါသည်တင်းကိုချစ်သည့်ဟုတိစေချင်းက၎င်းငါပြုမီတင်းသည်ငါဤသီခံချင်းနှင့်ဆက်ဆိုင်သောနှုတ်ကပတ်တရားကိုစောင့်ရှောက်တော်ကြောင်းမြေကြီးပေါ်၌နေသောသူတို့ကိုစုံဆန်းဇေချင်းကလောကီနိုင်ငံအရရတ်တို့ကိုနှံပြလှတန့်သောစုံဆန်းရာကာလတွင်တင်းကိုငါစောင့်ရှောက်မိငါသည်အလျင်းမြန်လာမိ တိတ္တရဘူကိုပေသူမြမယူစေခြင်းဟာရခဲ့ပြီးသောအရာကိုစွဲကင်တော့အကျဉ်သူသည်အောင်မြင်ဤသူသူကိုငါသည်ငါဤဖျားသိခင်ဘိမှန်တော်၌တိုင်းဖြစ်စင်ပြီနောက်တပန်သူသည်ပြည့်သောမရွေ့ရငါဤဖျားသိခင်နာမတော်ကို၎င်းငါဤဖျားသိခင်ထံတော်မှထွက်၍ကောင်းကင်မိုးမစင်းသက်သောယေရုရှလင်မြို့သည်ဒီဟုသောငါဤဖျားသိခင်မြို့တော်ဤနာမတော်ကို၎င်း nga i nama dit ko la kaw thodu po nai nga di ekkhaya tin mi winyano di a thin dor do a a be tho nain dor mu di ko na shi do tumi di ga cha ba se nokkapat dor ko sakka anan cha ba so pha phya nokkapat dor twet jesus tin ne di ni ko ro ko yong chi ywe ko ro tan shin chin khwin ko pe da de တန်ရှင်းသူများနဲ့ယုံကြည်သူများနဲ့ကိုရောအီးမာဇာချင်းယေရှုကိုခံယူထားတဲ့သူတွေတော်လကောင်းဒီနေ့လေ့လာတဲ့သူတွေတော်လကောင်းဒီနေ့ကိုရောရှင်ဒီအသင်းတော်များကိုစကားပြော၍အသင်းတော်များအလဲမှာရှောက်ရရှိတော်သူအသင်းတော်များကိုဂယုနာနဲ့ကြည်တော်သူအသင်းတော်များကိုသတိပေးနေတဲ့အချိန်တိုင်းအတွက်ယေရှုတင်နေအသင်းတော်များရဲ့အသက်တာကလည်းပြန်လဲပြမဆင်ခြင်ဇီရန်တွေ့တော်လကောင်း ယုံကြည်သူတို့တယောက်ချင်းစီရဲ့အသက်တာရှင်ခြင်းစီရန်တော်တော်ကောင်ဒီနှုတ်ကပတ်တော်ကိုဆက်လျွေကိုရရှင်ကိုတိုင်းတကိုးနဲ့ဖွင့်ပေး၍ကောင်းကြီးပေးပါဆင်ခြင်မှုနဲ့အတူကိုရရှင်လတ်ဆတ်သောနေ့သစ်မှာလတ်ဆတ်စွာဆက်လက်အသက်ရှင်၍နှိုးထခြင်းနဲ့အတူတမဟာတမဟာသတိနဲ့အသက်ရှင်ရပါမည်ကြောင်းကောင်းကြီးပေးပါတန်ရှင်းသောဝိညာဉ်တော်ဘုရားတွင်တယ်မှာလုံးစော်ပါသတိပေးပါပြင်ဆင်ပါယေရှုနာမ၌အနန္တဆုတောင်းပါ၏ အသင်းတော်ဗျာဒိတ်ထဲမှပါတဲ့အသင်းတော်ဂျာရိတ်ခန်းကြီးတိတ်ကံနေအခုသုံးကိုရောက်လာတဲ့အခါမှာအသင်းတော်ခုနှစ်ပါရှိတယ်ခုနှစ်ပါလုံးရဲ့အသက်တာကိုသခင်ယေရှုကကိုယ်တိုင်ပြောနေတာဖြစ်တယ်။ဘာကြောင့်လဲဆိုတော့သခင်ယေရှုတီထောင်တဲ့အသင်းတော်တွေဖြစ်တဲ့အတွက်ကြောင့် သူတာဝန်ယူတယ်သူအသက်ရှင်တယ်သူဆက်လက်ပြီးတော့မှာသူ့ရဲ့ကြီးမြတ်တော်မူခြင်းသူစကားတီးတယ်ဒီနေ့နှုတ်ကပတ်တော်ကိုပြန်ကြည့်ရင် update ဖြစ်တဲ့နှုတ်ကပတ်တော်ဖြစ်တယ် up to date တခြားနေရာတွေရှောက်ဖတ်တဲ့အခါမှာအတိုင်းအတာတစ်ခုတိတော့မှန်နေဒါပေမဲ့ ဒီတမန်ကျန်းစာကိုပြန်ကြည့်ရဲ့အတိတ်ကဖြစ်ခဲ့တဲ့အရာတွေအကုန်လုံးမှန်နေတယ်အခုလက်ရှိကဘာကြီးမှာဖြစ်နေတာလဲလေကျန်းစာပြောထားတဲ့အချိန်ဖြစ်နေတဲ့အရှိတ်မှာဘာဖြစ်မလဲသိချင်ကျန်းစာဖတ်ဒါကြောင့်မလို့တမန်ကျန်းစာအကြောင်းကိုပြန်ကြည့်တဲ့အခါမှာဒီနေ့ဘယ်အသင်းတော်ရောက်လာဆိုတော့6ခုမြောက်တဲ့အသင်းတော်ဖြစ်တယ်အဲ့ဒီအသင်းတော်နာမည်ကဖီလာဒဲလ်ဖီးဖီလာဒဲလ်ဖီးယားအတိဘယ်ကညီကို ချစ်ချင်းတော့နစ်နေမ်ဖြစ်တယ်သူကနစ်နေမ်ဆိုတော့ဟိုချစ်စနိုးနဲ့ခေါ်တဲ့နာမည်လीပေါ့ဒါကြောင့်မလို့ကျွန်တော်တို့ဒီအသင်းတော်ရဲ့တမိုင်းကိုပြန်ကြည့်ရင်အဲ့ဒီပထမယာစုမှာရှိတဲ့အသင်းတော်လေးဖြစ်တာဗောနော်ဒါပေမဲ့အခုတော့အဲ့ဒီနေရာမှာဒီအသင်းတော်လေးမရှိတော့ပါဘူးဒါကဒီကျမ်းစာကိုရေးတဲ့ယောဟန်ရဲ့လက်ထက်မှာဖြစ်တဲ့အကြောင်းအရာကိုပထမကျွန်တော်ပြောမယ်ဒုတိယကကျွန်တော်ဘာပြောစော ကဲဆက်ဆက်လိုက်ဖြစ်လာတဲ့အသင်းတော်တွေဟာအခုဖီလဒဲလ်ဖီးအချိန်ရောက်တဲ့ခါမှာ missionary church missionary အများကြီးတကားတွေဖွင့်နေအတွက်ကြောင့် mission တွေဖြစ်လာသလိုတစ်ဖက်မှာလည်းအတုတွေပလာတာ mission တကားတွေအများကြီးဖွင့်နေချိန်ခါမှာအတုတွေဘယ်လိုပလာလဲဆိုတော့လှည့်ဖြားတဲ့ယာတွေပလာတာเนาะသခင်ယေရှုရဲ့ဧဝံဂေလိနှုတ်တော်ထွက်စကား thật プラスအများကြီးပါလာတဲ့ဟာကြီးရှိတယ်ဒါကြောင့်မလို့ဒီသမိုင်းเจ้าလေနည်းနည်းပြန်ရှင်းပြမယ်ဖြစ်သလိုကိုယ့်ရဲ့အသက်တာကိုလည်းကိုတူးူးချင်းစီတက်တာပြန်ပြီးဆင်ခြင်ဖို့ရအတွက်လဲကျွန်တော်ပြောကြရှင်းပါတယ်ဗျာရိချန်ခန်းကြီးနေ့ငွေတစ်ကနေခုနှစ်အဲ့ဒါကအေးဖက်အသိတော့ဒါကနည်းနည်းဇာကျောင်းပြန်မေးတာသူက အစ်ဖေဆိုတော့အိ္ဒိပယ်က desirable or အိမတမတမနှစ်သက်ဖွယ်ရာဖြစ်တယ်။ဒါမဲ့သူကဘာဖြစ်လဲဆိုတော့ရှေဦးမြေတားယုတ်လျော့တယ်။နောင်တရ啊တဲ့။အရာခသီးကြီးနေတော့အကုလုံအစဉ်ပြေနေတာပဲ။ဒါမဲ့သူ့မှာ passion မရှိဘူး။အဲ့တော့ပြန်လှည့် doctrinal လဲဟုတ်တယ်။လုံနေတဲ့ဘုရားရဲ့အမှုတော်တွေလည်းအကုလုံမှတ်နေတာပဲ။လူရှင်းမှာတော့တော်တော်ဟောက်နေတော့။ဒါမဲ့ယေရှုက No no ။မင်းလေရှေဦးမြေတားယော့နေ။ ကျေးဥမြေတ๋าလို့ပြောရတဲ့ကြောင့်ဖခင်ရဲ့မြေတ๋าကိုအခြေခံပြီးတော့မှလှုပ်ဆောင်တာတဲ့ကိုလှုပ်နေတာဖြစ်တဲ့တဲ့ကြောင့်အဲ့တော့ from christ to self ဖြစ်သွားရင်ချက်ချင်းပြန်ပြီးတော့မှအလံပဲမိတဲ့သဘောမျိုးပေါ့ဗျာ hey repent change turn back ပြန်လာခဲ့အိဖက်အသင်းတော်ဒါပြောရဒုတိယအသင်းတော်ကတော့အပြစ်တင်ငွေမရှိဘူးသူကဗါလဲဆိုတော့သမုဒနာအသင်းတော်ဖြစ်တဲ့ ရတဲ့နှစ်ရှစ်ကနေ၁၀တက်မှာဘာဖြစ်လဲဆိုတော့သူက bitter အယမ်းမဲ့နှိပ်ဆက်ခြင်းခါရတယ်။အဲဒါတော့တမိုင်းနေပြန်ကြည့်လိုက်အဲဒီမှာနှိပ်ဆက်ခြင်းခံရတဲ့အချိန်ရှိရယ်နော် suffering ဖြစ်တယ်နှိပ်ဆက်ခံရတယ်တေတိတိုင်အောင်သစ္စာရှိပါနော်အသက်တရပူငါပေးမယ်သခင်ယေရှုပြောရယ်အဲဒုတိယအသင်းတော်လေးကတော့သူကကောင်းကြီးရှိတယ်ဘာဖြစ်လဲနှိပ်ဆက်ခြင်းခံနေရပေမဲ့သခင်ယေရှုကသူ့ကို isa ရှိပါဆက်ပြီးတော့ချင်းမွေးဘယ်လိုပြောမလဲအပြစ်မတင်ခံရတာအသင်းတော်နှစ်ပါးပဲရှိတယ်အဲ့ဒါကသမုဒ္ဒနာအသင်းတော် ਨੇ အခုဒီနေ့ပြောမဲ့ဖီလာဒဲဖီးယားအသင်းတော်နှစ်ပါးပဲရှိတယ်တတိယအသင်းတော်ကအာဗျာဒိတ်နှစ်၁၂ကနေ၁၆မှာသူက 4th and 5th century ပီရဂမ်အသင်းတော်ဖြစ်တယ်ဘာဖြစ်လာလဲဆိုတော့သူကယောမအေဂီးပြောင်းလဲသွားပြောင်းလဲသွားတဲ့ခါမှာ state and and uh fate ကယောသွားတယ်သူတော့အယောခံရတဲ့အသိန်းတော့ပထမအချစ်ယောရတဲ့အသိန်းတော့ဒုတိယကเนาะအနှိမ့်ဆက်ခံရတဲ့အသိန်းတော့အခုတတိယပေရဂန်ကယောပလိုက်တာ compromise အဲ့လိုယောလိုက်တော့ဘာဖြစ်သွားလဲဆိုတော့နောင်တရရမှာ because သူကမှားယွင်းတဲ့တုံသင်မှုတွေဒါမှမဟုတ်ပြောရစဒုထအသိန်းတော့ပါလေဆိုတော့ဒီပြတိုင်း18ကနေ26မှာ တော်တရားအတင်တော်ဖြစ်လေ။သာယတိရာ။နော်။သူကဘာဖြစ်လဲဆိုတော့အပြစ်မှာ6000ခန်းခဏရပါဖြစ်လေ။ပြစ်တယ်။မချုပ်တာ။နော်။ဟိုရင်ဂျီဇဗေလဝိညာဉ်ကအဲ့ထက်မှာချုပ်ထားအနှစ်တော်တော်ကြာကြာကိုချုပ်ထားတာ။ဘာလို့ဆိုတော့အခွင့်အခွင့်သော်ပေးထားတယ်။ Do not tolerate sin. Sin ကဝိရကင်ဆာဖြစ်နေတာအဲ့ဒီအတင်တော်။ဘာကင်ဆိုတော့အပြစ်ကင်ဆာဖရာ ဖျားရှိမှဒါပေမဲ့လူရှိမှကြိလို့အရေးလက်ချမ်းသာတော့တော့ဒါပေမဲ့ဖျားရှိမှဆင်းရဲနေဘာဖြစ်လဲတိလားအဲ့ဒီအပစ်ကိုနော်ပြစ်ပြုတ်လို့ချင်း manipulator အဲ့ဒါကို control လုပ်တဲ့ spirit ကအထဲမှာရှိတဲ့အတွက်ကြောင့်ကျွန်တော်ရပြင်းစမအတင်းတော့ကဘာပြောတော့တော်တိအတင်းတော့နော်အာသူက769ရာစုမှာရှိတယ်နော် escaping လုပ်တဲ့ပဲရတယ် spiritually dead လောက်တာတော့အများကြီးပဲဒါပေမဲ့သခင်ယေရှုရှင်မှာတော့အေးတဲ့အသက်ရှင်ဟန်ရှိမဲ့သေနေတဲ့တဲ့ wake up တဲ့ wake up and then repent နောင်တရပြောနေတယ်အသင်းတော်တွေကိုသခင်ယေရှုစကားပြောတော့အခု6ခုမြောက်တဲ့အသင်းတော်၆အပြစ်ရှိဘာဖြစ်လဲဆိုတော့သူကအနေငဲ့တော့ခွန်အားရှိပြီဗိမေ ဆက်ပြီးတော့ဘုရားရဲ့နှုတ်ကပတ်တော်ကိုစောင့်ဆိုတော့အဲ့ဒီအကြောင်းကိုဆက်ပြီးတော့ဒီနေ့ပြောမယ်။နောက်ပတ်ကတော့နောက်ဆုံးအသိန်းတော်ဖြစ်တဲ့เนาะအဲကျွန်တော်တို့အဲ Lord G အသိန်းတော်အကြောင်းကျွန်တော်ဆက်ပြောမှာဖြစ်တယ်။ဆိုတော့ဒီနေ့အဲ့ဒီ Philadelphia အသိန်းတော်ဟာဘုရားသခင်ရဲ့အကြံစီတဲမှာသူကအသက်ရှင်တယ်ဆိုတာကိုเนาะညီကိုချင်းချစ်ချင်း မြေတားနဲ့တိဆောက်ထားတဲ့နေရာလေးဖြစ်တယ်เนาะသူ့ရဲ့အကြောင်းကိုပြန်ပြီးတော့ကြည့်တဲ့အခါမှာ BC တရား98နဲ့160မှာအသက်ရှင်ခဲ့တဲ့เนาะအာ Humanist number 2တួតရှင်ပရင်ဖြစ်တယ်သူကသူ့ညီကိုတိုက်ချစ်တယ်သူ့ညီက Atlas တရား99 BC ရကနေပရော138 BC ထိအသက်ရှင်ခဲ့တဲ့ သူဖြစ်တယ်သူကို brotherly love holding fast ဆိုဒီမြို့လေးကိုသူအဲ့နံပါတ်လေးပေးလိုက်တယ်ချစ်စနိုးလေးပေါ့အဲ့ဒီအနိမောကဖြစ်လာတယ်အဲ့ဒီအသိန်းတော်မှာသူတို့ရဲ့ကြုံတွေ့ရတဲ့အဓိကပြဿနာတရားဘာတွေလဲဆိုလို့ရှိရင်ねသူတို့ကြုံတွေ့တာသူတို့ကိုအဲ့ဒီမှာရှိတဲ့ဒီ俺も那ဖယားကိုကိုယ်တဲ့သူတွေလည်းရှိသလို យុទ្ធរတွေវិញមែនសិនកောက်ရှိတယ်เนาะនេះសញ្ញាមជាលែទ្រុខខាននិយាយតែឆាຫມោយុနေទុនទេភួយនេះវិញឡាដែរអមអាចណោឈက်မှုរីရှိနေវិញមែនអណែងងើដល់ខួអាចရှိတယ်លុပြောတဲ့ខាមកវិញច្នောសូសៗហ alé ចုံសំនោះတော့មិនហៅダウンတော့ផាត់သွားតែត ማ ច័នសាដែរមកပြန်ជីយ နော်ငါဒီအာနေတော့ခါတကူနဲ့ပြည်စုံတယ်လို့ပြောတယ်အာနေတယ်အာနေတဲ့ချိန်ခါဖြစ်နေပြီမဲ့သူကလက်မလျှော့ဘူးစရောပြန်ပြီးတော့သုံးသက်ကြည့်တဲ့ခါမှာအဲဒီဖီလာဒဲလ်ဗီးအသင်းတော်ဟာနော်ဒီယောဟန်ရေးတဲ့ချိန်ခါမှာ ပြန်ကြည့်လို့ရှိရင်သူဒီနံပါတ်၈ရှေးဦးမြေတားမယော့ဘလုံးမွာမယော့နှိတ်ဆက်ညင်းပန်းခံရတဲ့အခါမှလေဟာသူတို့နော်အဲ့မှာအတွေးခေါ်ပြီးပြောင်းနေတဲ့အချိန်ခါဖြစ်နေပေမဲ့နှိတ်ဆက်ညင်းပန်းချင်းခံနေရပေမဲ့နှုတ်ကပတ်တော်မှာယက်တီပြီးတော့မှဆက်ပြီးတော့ yes ငါတို့တွေဖရရားသခင်နိုင်ငံတော်အတွက်ယက်တီမယ်ပြီးတော့ဆက်ပြီးတော့အဲ့ဒီနှုတ်ကပတ်တော်ကိုတပားတည်းတွေဝင်ခါတယ်အားနေပါတယ်တိတိလေးပါငငလေးပါ ဒါပေမဲ့ဘုရားသခင်ရှိမှကြတော့သူကဘုရားချစ်တဲ့စိတ်ရှိတဲ့သူဖြစ်တဲ့တချိန်သူရတ္တီတဲ့အပြစ်နဲ့ပတ်သက်ပြီးတော့လာပြီးတော့ဝင်ပြီးစုံစမ်းတဲ့နောက်ဆက်တဲ့အခါเนาะလောကနဲ့ပတ်သက်တဲ့ရောပြုံးမှုတွေမဟုတ်ဘူးเนาะယာကုတ်လေးလေးမှပါတယ်လေလောကနဲ့မိသားဖွဲ့တဲ့လူဟာဘုရားသခင်ရဲ့เนาะရန်သူဖြစ်တယ်ဒါကို तू မဟုတ်ဘူးပြီးတော့အလဲပြောင်းမခံရဘူး မတဲ24 24မှာပါတဲ့အကြောင်း이야 तू လှလှပြတဲ့အရာတွေရှိတယ်လေဒါလူလုံးလာပြောတယ် no nowrika sudden เนาะ sudden ရဲ့လူလို့တောင်ပြောလိုက်တယ်เนาะဒီမှာအဲ့ဒီဒီစမုနအသိတော်နဲ့ဖီလာဒဲလ်ဖီးယဖီလာဒဲလ်ဖီးအသိတော်ရဲ့တူညီတဲ့အရာလေး ག་ ပါလဲဆိုတော့အဲ့ဒီ ခရစ်တော်ရဲ့အယောင်ဆောင်သောသူနဲ့မိစ္ဆာပယောဖတ်တဲ့ပေါ်လာရေးเนาะရွေးချယ်တော်လုပ်ပြီးလက်ပြားနိုင်တယ်လက်ပြားလောက်ကြီးဆိုတော့နမိတ်လက္ခဏာအံ့ဝယ်တော့ပြလိုက်မယ်အဲ့ဒီချိန်မှာပြသလားဆိုတော့ပြတဲ့အပြင်ကို reject လာလောက်တယ်เนาะသူတို့ကတကယ်လို့သူတို့ဟောယုဒ်ရောင်ဆောင်တယ်เนาะဗျာတိ3 6မှာလေငါကြီးနာမမစွန့်ယုဒ်လူဖြစ်ရောင်ဆောင်၍အမှန်မဟုတ်ပဲမူတာစကားကိုပြောသောသူတည်းဟုသော ဆာတန်ဤအပေါင်းသင်ဝင်သူချို့ကိုတင်၌ငါအပြိမ့်မဲအဲ့ဒီလူတွေရှိတယ်ဆာတန်လို့ပြောတဲ့တဲ့ဘာလဲဆိုတော့အညာမုသာတခင်ယေရှုဟာကဲတင်ရှင်မဟုတ်ဘူးတခင်ယေရှုဒီဘုရားတခင်မဟုတ်ဘူးနင်တို့တခုလုံးအောင်မဲနင်တို့ဆက်ပြီးတော့ထုံနှမ်းစင်လာနေနောက်လိုက်ရအောင်မဲဒါကသွန်းတင်နေတဲ့သူတွေ့ရှိနေတဲ့အချိန်ကဖြစ်သလိုဒီလူတွေကပြန်နှိပ်စက်တယ် ကြရင်နှစ်เท่မှာလဲစ ሙ နအသိန်းတော်ကိုပြန်ကြည့်တဲ့အခါမှာเนาะစာတန်ရဲ့ကဲ့ရဲ့ခြင်းယူဒလူရောင်ဆောင်ပြမယူဒလူမှမဟုတ်စာတန်အပေါင်းအသင်ဖြစ်တော်သူတို့ဤကဲ့ရဲ့ခြင်းကိုငါသိတယ်နှစ်ကိုးမှာလေနှစ်ကိုးနဲ့သုံးကိုးနဲ့သွားတူနေတယ်လားဘာဖြစ်လဲလဲလှည့်ပွားမှုကိုမသိရင်မသိရင်အလှည့်ခံဒါပေမဲ့ဒီเท่မှာ Philadelphia မပါဘူး မပေါဘာအပြင်းကိုတဲ့သူရအခွင့်ရဘာဖြစ်လဲဆိုတော့ तू ကဒီအာရှနဲ့ဥရောပစီးပွားရေးလောက်တဲ့နေရာမှာ तू ကတကပေါဖြစ်နေတယ်။ तू အပြင် trade မှာအဲ့ဒီမှာဘာတွေ ਨੇ လောက်ဝင်စားတောက်ကြလဲဆိုရင်အဲ့ဒီမှာ grapes သပြစ်ပင်တွေစိုက်တယ်နော်။စားရှိတိပြင်ပြီးတော့မှ black sheep skin တကယ်သူွင့်အနဲ့အဲ့ဒီအနေဘာမှ trade လောက်တဲ့ခါမှာ तू က gateway ဆိုတော့လူဝင်လူထွက်ရှိတယ်။ဒါအပြင် ဒီဗားရိတ်39ကနေ73ကြည့်တဲ့ခါပုံနှစ်ခုတွေ့ရတစ်ခုကပါတော့အတ္တကားပေါ့တကားပေါ့เนาะတကားပေါ့လို့ပြောတဲ့အတွေ့အကြောင်းဒီနေ့ဖီလာဒဲလ်ဖီးယားအတင်းတော့သူက it's a gateway gateway အဝင်းထွက်နေတာဖြစ်တယ်ဒုတိယတစ်ခုကပါတော့ပီလာပီလာလို့ပြောတဲ့အတွေ့အကြောင်းเนาะအာတကားအတိုင်းပေါ့เนาะအာ တ <Philadelphia S 2> ိုတူကိုနော်ငါဤဘိမ့်မနော်နဲ့တိုင်ဖြစ်စင်မယ်လို့ပြောတာကြောင့်အခုသူရဲ့ကြံတဲ့ရုပ်ကျွင်းကိုပြန်ကျင်းဖီလာဒဲလ်ဖီဖီလာဒဲလ်ဖီးယားစီတီနော်အဲချာချ်လို့ရိုက်ထိုင်လိုက်အဲဒီမှာဘာထွန်းတိုင်တိုင်တွေထွက်လာလေအကြီးကြီးပဲဘာလို့လဲတိုင်တွေထွက်လာသလဲငရင်လှုပ်လို့တကငရင်ကျောပေါ်ကြီးမှာကျအဲတော့လှုပ်လှုပ်တဲ့အခါမှာအဆောက်အဦဆောက်ရင်အကြီးကြီးဆောက်ရတယ်ဆိုတော့ဒါတွေကြံ့မယ် ဒါကြောင့်မလို့ဒီနေ့သမိုင်းကိုပြန်ကြည့်တဲ့အခါမှာဖီလာဒဲဖီးယားအသင်းတော်အခုတော့မရှိတော့ဘူး။ဒါပေမဲ့အဲ့ဒီ chain ကတော့ကကြည့်တဲ့အခါမှာเนาะယောဟန်လက်ထက်မှာဒီအသင်းတော်ဟာသခင်ယေရှုရဲ့စိတ်တော်နဲ့တုတ်ထိပ်တဲ့အသင်းတော်ဖြစ်နေတယ်။ဘာဖြစ်လဲဆိုတော့တို့ရုံကြည်ခြင်းရှိတယ်။တို့ဖျားကိုချစ်တဲ့စိတ်နဲ့ဆက်ပြီးတော့ရှောက်လှမ်းသွားနေတယ်ပြီးတော့မှတို့ကဒီမျှော်လင့်ခြင်းနဲ့အသက်ရှင်နေတဲ့တည်း ဒီနေ့ယုံကြည်ချင်းမျှော်လင့်ချင်းချစ်ချင်းဒါကြောင့်မလို့ကျွန်တော်ခေါင်းစင်ပေးတာလေဒီနေ့အသင်တော်အကြောင်းပါလို့ဆိုတော့ I am yours and you are mine ငါဟာတင့်အတွက်ဖြစ်တယ်သင်တို့သည်เนาะငါအတွက်ဖြစ်တယ်ဆိုတော့အပြာလှမ်းမဟုတ်ဆိုတော့ဓမ္မဟောင်းမှာပြန်ကြည့်ရင်သခင်ဖရာဖရာသခင်ဟာသူ့ရဲ့ရွေးချယ်ထားတဲ့ဣဒရေလလူမျိုးကိုငါဟာသင်တို့ရဲ့ဖရာဖြစ်မှာမယ် သူတို့လေ ngai လူဖြစ်မဲ့အထက်ထပ်ပြောခဲ့တယ်ထွန်းမြောက်ဂျာနမပြောတယ်တရားဟောရာဂျာနမပြောတယ်ဇာခရီတဲမှာပြောတယ်နော်ဒါကြောင့်မလို့ဒီနေ့ဒီဘက်ဖီလာဒဲဖီးယားအသင်းတော်ကိုရောက်လာတဲ့အခါမှာခေတ်ဆက်ဆက်တစ်ချက်ပြန်ကြည့်အောင်ခေတ်ဆက်ဆက်ပြန်ကြည့်မယ်ပထမအုံဆုံးအေဖက်အသင်းတော်ဟာ first century first century ကျွန်တော်တို့အသင်းတော်များစကားစဆိုတော့အဲ့ဒီမှာရှိတဲ့အသင်းတော်တွေသမိုင်းကိုပြန်ကြည့် yes ပဲချိန်လဲ first century ဆိုတာ AD ပေါ့ခရစ်တော်ပေါ်ပြီးတဲ့ခါမှအသင်းတော်ကြီးစပြီးပေါ်ပေါ်တဲ့အချိန်ဒုတိယအသင်းတော်ကသမှုရဏအသင်းတော်က first century to 4th century နော်ပထမရာစုနှစ်ကတော့ရာစုနှစ်၄ခုနှစ်တိအကြီးအကျယ်အဲ့မှာရေရေလဲလဲနှိမ့်ဆက်တပ်ပြပြီးတော့မှရှင်နေစာကျွေးဆောရာအဲ့မှာအဲ့လိုအသက်ရှင်ခဲ့ရတဲ့အသင်းတော်တွေဖြစ်တယ်တတိယ အသိန်းတော်ကြတော့သူကရောသွားပြီအမလေးပြောင်းလဲသွားပြီပြောင်းလဲပြီးတော့ရောသွားတဲ့အတွက်ကြောင့် state and religion become one and married and baptivals are yor dio ဆရာငါနှိမ့်ဆက်လို့မရရင်ရောပြစ်တာလုံးအဲ့ဒီအယောမှာတာယာဝါဘိရကန်တဲ့တော်နောက်တစ်ခုကြတော့သဝတိယအသိန်းတော်ကို ပြန်ကြည့်တဲ့အခါသူကြတော့ဘာလဲဆိုတော့ဒီနေ့အပြစ်မှာအချုပ်ခံရမှာမဖတ်နဲ့ကျန်းစာတွေလုံးဝဘေးမဖတ်ဘူးငါတို့ဘယ်ဖတ်မလဲငါတို့ဘယ်ကြိမ်ထားမလဲဆိုတော့ dark ages မှာအကြီးကြီးရတယ်မှာဗเนียစုလဲဆိုတော့အဲ့ဒီအာ9000ရစုကနေ10500မှာကျွန်တော်တို့တွေ့ရနော်စောစောက ရောမအကြီးပြောင်းလဲတာ400ဆုနဲ့900ဆုအဲ့ဒီအချိန်မှာပေါ့ဒါ गेजेस အခု reformation ဖြစ်လာမာတင်လူသာတို့တက်လာပြီဟာရည်လဲနှိမ့်ဆက်လာတယ်တို့လည်းနှိမ့်ဆက်ခံရတယ်နည်းနည်းကြံတယ်ဆိုတော့တို့အချိန်ခါကြတော့ဒီတပြေးပြင်းနဲ့တို့ကအသက်ရှင်ရက်နဲ့တည်တို့ဖြစ်သွားတယ်16900ဆုကြတော့ဆိုတော့ no tha လေဟာ no tha no tha no tha ယင်းနဲ့ဘာဖြစ်သွားလဲဆိုတော့ အရောက်ခံရတဲ့အတွက်ကြောင့်တော့လည်းကောင်းအသက်ရှင်လက်သေးနေတယ်မီရကယ်ပါပဲမရှိတော့အေးဆေးဖြစ်သွားပြီဒီနေ့ဩစတြေးလျနိုင်ငံမှာအသင်းတော်ရက်ကွက်တိုင်းမှာရှိတယ်ဒါပေမဲ့အသင်းတော်တိုင်းဟာတ chainId တစ်ခါကโนทတ်မှုကြီးကျယ်ဖြစ်ခဲ့တာเนาะဒါပေမဲ့နောက်ပိုင်းញည်นวาเลบาผิดโลญญีนวาเลเปลี่ยนကြည့်တဲ့คำมา ဝိညာဉ်တော်မကိုးစားတော့စနစ်တည်းပါသွားရောဆိုတော့ဘုရားမကိုးစားတော့ကြောင့်ဘုရားရဲ့ဝိညာဉ်တော်လှုပ်ရှားမှုအာဩဝေယနမိတ်လက္ခဏာဘုရားသခင်ရဲ့နော်လှုပ်ရှားမှုတွေမတွေ့ရတော့ကြောင့်နောင်တရပြန်လဲဒါမဲ့ဒီနေ့တကားကိုဖွင့်ပေးမယ်လို့ပြောတဲ့နော်ဘုရားရှင်ကအခုဒီคิดကြတော့ဘာคิดလဲဆိုတော့16ရာစုကနေ19ရာစုဖြစ်မှရောက်နေတဲ့ फिलडेल्फिया ထဲနှောက်ပြတယ်အဲ့ဒီမှာเนาะကြည်လိုက်တဲ့အခါမှာမစ်ရှင်နရီတွေအများကြီးပေါ်လာတာအဲ့ဒီမစ်ရှင်နရီတွေကဘယ်သူတွေလဲเนาะဆိုတော့ကျွန်တော်တို့မြန်မာပြည်ဆိုရင်ယုဒတန်တို့ဝင်တဲ့နှစ်တိပြန်ကြည့်ပါ1600နဲ့73စာချပြရင်အဲ့ဒီအဲ့ဒီခေတ်တွေကိုပြန်ကြည့်တဲ့အခါကျတော့အော်ယူဆာဖီလာဒဲဖီးယားအချိန်ဖြစ်တယ်ညီကိုချင်းချစ်တယ် သူကနိုင်ငဲတော့ခွန်အားပဲရှိတယ်ဖះရောက်ကိုးစားကြတယ်အဲ့တော့ဖះရဲ့နှုတ်ကပတ်တော်ကိုကဘာရရက်ကိုပြန်ပွားစေတယ်အဲ့ဒီမှာ Bible Society တွေပေါ်လာတယ်အင်္ဂလန်မှာ1800နဲ့6ခုကျွန်တော်မှားလို့ဆိုရင်အမေရိကန်မှာအဲ1800 16လာမသိဘူးအဲ့မှာအဲ American Bible Society ပေါ်လာတယ်လူတွေအများကြီးနိုးထတဲ့အချိန်ကာဖြစ်တယ်ဒါမဲ့ဒီချိန်နဲ့မှဘာသွားတတိယလဲဆိုတော့အဲ့ဒီချိန်ကာမှာမှားယွင်းတဲ့တုံသင်မှုတွေဖြစ်ကြတဲ့ နော်အရာ၄နော် Church of Jesus Christ of the Latter Day Saints ဆိုနော်ဗိ no, မာနော် Jehovah Witness အစရှိသည်ဖြင့်ဒီလိုကျွန်တော်ပြောတဲ့အခါကျတော့တကယ်ပဲပေါ်လာတယ်လေးအဲ့ဒီမှာဒါပေမဲ့အဲ့ဒီသင်းတော်တွေတုန်တင်ချက်ကိုပြောင်းကြည့်ရင်နှစ်ချက်ပဲရှိတယ်နံပါတ်၁ဖယောင်းဦးထိပ်ထားရမှာတစ်ထက်လူရဲ့လုံဆောင်ခြင်းက number 1ပြန်ပြန်ရောက်သွားတဲ့ကြောင်းပြန်ပြီးတော့နော်အရိုးဖြစ်သွားတယ်ဒါပေမဲ့ Philadelphia Church နိုးရတည်တယ်။နေနေပဲရှိတယ် why ပြီးတော့ why ဖဲ့ချင်းခံရတဲ့အချိန်ပေါ့ရေးလဖဲ့တာဒါမဲ့သူကယက်တည်တယ်ဒါကြောင့်မလို့အဲ့ဒီအသိတောကိုတဲ့သခင်ယေရှုရေးတဲ့အခါမှာเนาะအပိုက်ငယ်9ကိုပြန်ကြည့်ရင်ဗျာဒိတ်3ခုနှစ်ထဲမှာသူကသူ့ကိုသူ introduce လို့လာ I am your lord ဘယ်လိုခါမှာ who am i ဘာလို့လဲပြန်ကြည့်တဲ့အခါမှာနံပါတ်1သင်ရှင်သူဟောက်မှန်တော်သူဒါဝိမင်းတကားတော်ကို까요တော်သူ ဘုသူရေးလဲစာတစ်ခုခုရေးတယ်ဆိုရင်ကျွန်တော်ခုကြာတော့ဖုန်းနဲ့ရေးတော့ဖုန်းနဲ့မှာနံပါတ်ပေါ်လာတယ်နံပါတ်ပေါ်လာတယ်သိတာပေါ့เนาะ Facebook မှာရေးလဲဘုသူရေးလဲသိတာပဲ Messenger <laughs> အစရှိရင် sort ဒီမှာအတင်းအောင်ရေးတဲ့အခါမှာသူကသူဘာပြည့်တယ်လဲဆိုတော့တန့်ရှင်းသူလို့ပြောတာလीဖယားကတန့်ရှင်းသူဖြစ်တယ်သခင်ယေရှုကငါသည်တန့်ရှင်းတဲ့အတွက်ကြောင့် ceremonial holiness and relational holiness ceremony လို့ပြောရခါမှာဝုတ်ပြခြင်းမှာဧရှာ6အပိုင်ငယ်3မှာတန်신သောဖရာသခင်เนาะတန်신တဲ့ဖရာသခင်ဖြစ်တယ်သခင်ယေရှုသည်တန်신တဲ့သူဖြစ်တယ်ပြီးတဲ့အခါမှာဟောက်မှန်သောသူဒါကြောင့်မလို့ကျွန်တော်ပြောပြမှာဒီနေ့ဟောက်မှန်ခြင်းကိုပြန်ကြည့်ရင် the truth the truth မနခုရှင်တိတခုကဗာလဲဆိုတော့ correct အရာခတ်တဲ့ มันค <S preach ers> ําม so so, ุเน่เนาะရှ kind of hmm. ိတ <owner> <necessary> ဲ color, small, ့အတွကြောင့်ဒီနေ့သမာចန်းစာဟာလူတိုင်းအတွက်မှတ်တာဒါကြောင့်သမာចန်းစာလို့ပြောတာဖြစ်တယ်သမာသမတ်ဖြစ်တယ်ဒုတိယတစ်ခုကသူကအစ်စ်ဖြစ်တယ်ဆိုတော့အတုတွေလည်းအများကြီးရှိတယ်ကဘာရရမှာအတုတွေရှိတဲ့လူတုလိုက်လုတဲ့အခု identity theft တွေတတိယတော့ online မှာကိုယ့်ရဲ့နံပါတ် address to ကိုယ့်ရဲ့ date of birth တို့တတိထားပါ like to နေတယ်တလောကမိတ်ဆွေတိုရောက်သူဘာမှမလုပ်ဘဲနဲ့သူ့နာမည်ကြီးနဲ့အိမ်ငှားထားရတယ်ဟာအဲဒီမှာရဲတွေနဲ့လိုက်မဟုတ်ဘူးနေငှားတာကျမမဟုတ်ဘူးဟာပရတနာတွေတက်တာဒီမှာဒါမဲ့အစ်စ်နဲ့အတုဆိုတော့ဒီနေ့သခင်ယေရှုကအစ်စ်ဖြစ်တယ်အတုလာမယ်လို့ပြောတာပြီးသားနော်သူ့နာမနဲ့အတုလာမယ် तू वा सो ပြီးတော့အတူလာမယ်ယုံကြည်သူတို့ကိုပင်လှည့်ပြမယ်အချိန်ကအခုဒီချိန်တိုင်းရောက်နေပြီ Be careful my brothers and sisters the detaba အတူရောက်လာမယ်ဒါပေမဲ့ဆက်ပြီးတော့ तू आ ပါဆိုတော့ဒါဝိတ်မင်းတကတော်ကို깟တော်သူအဘယ်သူများမပိတ်နိုင်အောင်ဖွင့်ရအဘယ်သူများမဖွင့်နိုင်အောင်ပိတ်တော်သူဤအမိန်တော်ကားလို့ပြောရကြောင်းဒါဝိတ်မင်းရဲ့တကတော်လို့ပြောရကြောင်းဒီကက မဟာငိုပြန်ကြည့်တဲ့အခါမှာဟေရှာအခကြီး22ငွေ22မှာပါတဲ့ဖရာသခင်ရဲ့ပြေဝတဲ့နော်အာသော်ရတီအုံဆိုချင်းအနာဇက်ရှိလိမ့်မည်ဆိုတာလေဟေရှာအနာဂတ်ကျမ်းကိုတဲ့မှာပါတယ်ထိုသူသည်အုံဆိုချင်းအနာဇက်ရှိလိမ့်မည်နာမရကူကအန်အောပဲတိုင်ပြီးပါတကောကြည့်တော့ဖရာငိန်သက်ချင်းရှင်သာဝရဖဖြစ်မယ်လို့ပြောထားပြီးတော့သူကပြောတဲ့ကြောင့် బడు မှာဖွင့်နိုင်တဲ့တကားကိုသူဖွင့်ပေးမယ်လို့ပြောတဲ့ကြောင်းအဲဝံဂေလိဟောတဲ့တကားကိုယေရှုကိုယ်တိုင်ဖွင့်ပြတာဖြစ်တယ်။အဲ့တော့အချိန်ကာလနဲ့ပြန်ကြည့်လို့ရှိရင်အဲ့ဒီ1600ခုနဲ့1900ခုအတွင်းမှာအကြီးကျယ်တကားတွေဖွင့်လာ။အရရက်ကိုအဲဝံလိပြန်ပြသွားပြီအဲ့မှာဘောဆိုပရောဖက်ကပြောထားတယ်ယေရုရှလင်ပြီးတော့ယူဒာပြည်ရှမာရိပြည်မှာမြေကြီးစွန့်တန်ရောက်မယ်။ရောက်လာရောက်တယ် ရောက်သွားပြီဒါမဲ့စက်တတိထားမှာရောက်သွားပြီးတဲ့အခါမှာအဲ့မှာမငြိမ်သွားဘူးเนาะနောက်တစ်ခုကဝိညာဉ်ရေးရပိုင်းဆ ਾਇ ယာမှာဒီနေ့သခင်ယေရှုသည်လောကကိုကြွားလာတဲ့မယ်ရီခရစ်မတ်အသေးခံတဲ့ yes မြုပ်နေချင်းခန်းတဲ့၃ရက်မြောက်တဲ့ဒီမှာရှင်ပြန်ထမြောက်တယ်ပြီးပြီလားမပြီးဘူးဘာဖြစ်လဲကောင်းကင်ဘုံကိုဘာဖြစ်လဲပြန်ပြီးတော့တက်သွားတယ်တက်သွားပြီးတဲ့အခါမှာအထင်ရှင်းဆုံးဌာနတဲမှာဝင်သွားတယ်အဲ့ဒါကြောင့် ဟာဂျာဟာဂျောင်လို့ခေါ်တဲ့အတန်ရှင်းဆုံးဌာနဓမ္မဟောင်းကိုပြန်ကြည့်ရင်မောရှင်လက်ထက်မှာတဲတော်တဲမှာတန်ရှင်းတဲ့ဌာန Holy and now ကလကပွင့်သွားတဲ့အခါမှာအဲ့ဒီမှာ open the door ဝင <pet itos uno> uh, like, ်သွားတဲ့အခါမှာဒီနေ့သူကကျွန်တော်တို့အတွက်ကိုစားဆူတောင်းပေးနေတဲ့သူဖြစ်တယ်ဖွင့်ပေးတဲ့အတွက်ကြောင့်ကျွန်တော်တို့ဝင်ချင်းခွင့်ကိုရတဲ့အတွက်ကြောင့်ကောင်းွေစည်ရင်ဝင်တဲ့ကျွန်တော်တို့ကဒီနေ့ခြီးမွှန်းခြင်းနဲ့ဆက်လက်အသက်ရှင် အဲ့ဒီချိန်မှာသူပါထပြလဲဆိုတော့နော်သီအချင်းကိုငါသိတယ်တဲ့ he knows all things Philadelphia then or yeah အချင်းလို့ပြောရအောင်သူတို့ကယုံကြည်ခြင်းနဲ့ဆက်လက်ရှောက်လမ်းနေတယ်ဘုရားရဲ့စကားကိုတကဲကိုစောင့်ရှောက်ပြီးတော့မှနေတဲ့အခါမှာတဲ့အဘယ်သူမြတ်မပိတ်နိုင်သောစကားကိုသေရှိနိုင်ငါဖွင့်ထားပြီးဖွင့်လိုက်ပြီးဘာပြောဆိုတော့ they keep the word of god and solid foundation and then they are fully loaded again you can go ta jam lo go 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 do ti de le go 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 be toa chin ni da empty ma toa u no empty ma toa ya u you have to be fully loaded ta jam lo ta khin yesu a install lu be de the ma the tha be de ka ma ke toa do toa pyo နော်တင်းရှင်းနိုင်ငါဖွင့်တော့ရေအကြောင်းကတင်းဒီအနေငယ်သောခွန်အားရှိသည် ਨੇ ငါဤနှုတ်ကပတ်ကိုစောင့်ရှောက်ခဲ့ပြီအနေငယ်သောခွန်အားလို့ပြောရခါသူခမရမှာလေကျွန်တော်တို့ကအေးဝန်ဂလီသွားမယ်မရှင်လောက်မယ်ဆိုခွန်အားကြီးမှာသွားလို့ရမှာအောင်မေတာအာလုကအသစ်အနေငယ်သောခွန်အားဆိုရေးရေးပဲကြံ့တာနော်ရေးလဲနှိမ့်ဆက်တာတော့နော်ရေးရေးလဲလဲခက်ခဲတာတော့နော်ငယင်နေလောက်တင်လာဝိညာဉ်ရေးငယင်လှောက်တာလေဟာ ကားရမ်းနေတာပဲဒါမဲ့နေနေချင်နေချိန်မှာတဲ့เนาะငါကြီးနှုတ်ကပတ်ကိုရှောင်းရှောက်ခဲ့ပြီငါကြီးနာမကိုလည်းမစွမှု in the name of jesus we not on a yes ခြေအီ유다 thân funding မရှိဘူးဗမာပြည်သွားတဲ့အခါမှာဟိုကနေရောမှပိုက်ဆံမရှိတော့ဘူးတဲ့မရှိလည်းသူဆက်ပြီးသွားတယ်ဘ து နာမလည်းသွားတယ်တခင့်နာမလည်းသွားတယ်ခြေတော်ကြီးကောင်မတို့ဒီနေ့ Philadelphia then no nyi ko chichin lo byaw de kaun chaung di atin daw ye not only survivor thriving ali a changing community a chin chin atin daw chin chin community ye gyon chi du chin chin community de dwae chaung nga yi nam ma ko su yu daw lu phye yan saung ywe အမမဟုတ်ပဲမူတော်စကပြောတော့သူဒီကူတော့စာတိုင်းအပေါင်းသိမ့်ဝင်သူအချို့တို့ကိုတင်နိုင်ငါအပ်ပေးမယ်ဖျားသခင်ကတက်တည်ပြရတဲ့ငါနင်တို့ချစ်တယ်ဆိုတော့တက်တည်ပြမယ်လို့ပြောတဲ့အခါမှာဆရာယူရသန်6နက်ပမာပြီပါလေသွားပမာဘာသာပြန်တယ်ဒီไซဘားရှစ်လို့တဲ့တယောက်မှမပြန်လဲ6နက်ကြာတော့မှ yes ပြန်လဲမှုတွေတွေ့တယ် ဒီနေ့ကဗာရဲကူပြန်ကြည့်တဲ့အခါမှာတော်တော ओ, ်ကောင်အဲ့ဒီချိန်ခါမှာတော့အဲ့ဒီយုဒလူတွေကဩယေရှုသည်ဘုရားသခင်ဖြစ်ပါလားဝန်ခံနေဟေရှာယ55:14မှာတပားမျိုးသားတို့နော်သာမကပဲဘုရားရှင်မှလာပြီးတော့မှသူတို့ဝန်ချမယ်တောင်းပန်မယ် Every knee shall bow and every tongue confess that Jesus Christ is Lord ဖိလိပ္ပိနေ့30:17မှာ

missionary လေ Mission ary, ာက right ်လာတဲ ari, ့အခါမှ ari, ာတက်တာလေ awa, းပြေ awa, ာင်းလဲတဲ့အခါမှာလူတွေပြောင်းလဲလာမှုကိုပြန်ကြည့်ချင်းအားဖြင့်သင်ကိုငါချစ်တယ်သူဒီငါကိုချစ်သောကြောင့်သူ့ကိုငါကယ်နှုတ်မယ်ငါ့ရဲ့နာမကို widetilde သောကြောင့်သူ့ကိုငါချီးမြှောက်မယ် hallelujah ချီးမြှောက်တယ် denomination ကိုပြောနေတာမဟုတ်ဘူးနော်ကျွန်တော် denomination ပြောရင်ရှုပ်သွားမှာဒီမှာရှုပ်သွားမှာမဟုတ်ပါဘူးဝိုင်းဆဲမှာပေါ့

တ ෙන් ဒီရငါငါဤသီးခံခြင်းနဲ့ဆက်ဆိုင်သောနှုတ်ကပ္ပတရားကိုစောင့်ရှောက်တော်ချာ You have kept the words with perseverance with patience thee come tomorrow song မလွယ်ဘူးဖယားတိုင်မှုတော်နောက်ဖယားယေရှုနောက်ကိုလိုက်တဲ့အခါမှာလေအများကြီးပါဆိုလက်ဝါးကတ်တိုင်လမ်းဖြစ်တယ်လေตาရမှုတွေရောက်နေတဲ့အခါမှာ now ปะใจ่ပြောမဲ့ကိစ္စကျွန်တော်ပြောမဲ့အပူမဟုတ်အေးမဟုတ်အန်ထုတ်ပြမယ်လို့ပြောတာအချောင်းရှိတယ်เนาะ comfort zone လေးမှာလေး easy ပဲဖရားရှိခိုးအိုး coffee လေးနဲ့စင်ဦးပြေးလို့ now ပြန်ဖွဲ့မဲ့ဆိုတော့ easy နေပါအောင်အမလီလာသေးတယ်အေးတယ်လေးမလာခြင်းဘူး social distancing အချောင်းပြမယ်အမျိုးဆုံးမော်ဒါလည်းအပြည့်မတင်ပါဘူးအစိုးရလည်းမလာနိုင်ဘူးပြောတာလေအဲ့ဒါရှိတယ်ဒါမဲ့ဒီနေ့ကျွန်တော်တို့ဆွေးနွေးမယ် သူတို့လေဒီနေ့ကျွန်တော်ဗာဆက်ပြောလို့ဆိုတော့ Loki နိုင်ငံရဲ့ရရတုန်းနိုင်နှံပြလက်တန့်သောစုံစမ်းရကာလာတွင်တင့်ကိုငါစောင့်ရှောက်မယ် I will keep you Loki နိုင်ငံရဲ့ရရတုန်းနိုင်နှံပြသောစုံစမ်းရကာလာ Jacob's trouble ဗျာဒိတ်၆ကနေ19ဖတ်ကြည့်အခုဖြစ်နေတဲ့ pandemic ကပပလေး share la me economy လာမအကြည့်ကြဲ့လာမ အဲ့ဒီချိန်ကနေလွတ်မယ်လို့ဒီနေ့ယုံကြည်သူတို့ကိုဂတိပေးထားတယ်နော်။ဒါမဲ့စစ်မှန်သောယုံကြည်သူဖြစ်ဖို့ရန်အတွက်ကိုရိုနာကိုလိုက်တဲ့သူတွေရဲ့ဟောမှာဘယ်လိုလုံမလဲဆိုတော့သူကခี่ဆောင်မယ်။ It's coming. It can happen in God's time. ဖြစ်နေ။ဒါကြောင့်မလို့သူ့ရဲ့ဂတိတော်ကိုပြန်ကြည့်တဲ့အခါမှာ He will keep them နော်။ တਿੱသက်ခန်းကြီး၄เนาะ25ကနေပြမ25 6 30ပဲကိုရောက်တဲ့အခါမှာဘုရားတခင်ကျွန်တော်တို့ကိုအမျက်တော်ခံစီချင်းဟခံထားရမဟုတ်ဘုရားအမျက်တော်လာရော့မယ်တိတာနေပြကပတ်စီးပွားရေးမသိကြအောင်ကပတ်နိုင်ငံရေးတယောက်နဲ့တယောက်အခုဩဇီတော်မှမှာเนาะလိုတိုင်းပြဟက်လောက်တယ်ဘာညာဖြစ်နေပြီ နောက်ပြီးတော့ကျွန်တော်တို့ကျွန်တော်တို့ဗမာပြည်မဆိုတော့ဘယ်ဘက်ကဒီလိုရရင်ဘယ်ဘက်ကတရုတ်ညာဘက်ကအိန္ဒိယချရဲ20ပြေးသွားရလွယ်ဘူးနှစ်ယောက်လုံးလည်းဘုံနေအကြီးကြီးကြီးရှိတယ်။လာပြီ။အရှိမဘာဖြစ်လဲဓာတ်ရရအင်ထရိုလီ၄လေးအင်ထရိုလီလားအလာတ်အက်ဇာဝိတ်အပ်တမဒီဒီကျွန်တော်ဆက်ပြီးတော့ပြောချင်တာ I am yours လို့ပြောရချင်သူက တစ္ဆာရှိတယ်သူကမှန်ကန်တယ်တန်ရှင်းတယ်ပြီးတော့တကားဖွင့်ပေးတယ်လို့ဖြစ်တယ်အေးဝင်ဝီလိဖွင့်ပေးတယ်ဆိုတော့ပေါ်လူကိုယ်တိုင်ပြောဆိုတော့အေးဝင်ဝီလိတကားနော်ကောလသဲလေးလေးမှာလေးအေးဝင်ဝီလိတကားကိုဖွင့်ပေးတဲ့ကြောင်းသူဝင်နေပြီးတဲ့အခါမှာတဲ့ဒီနေ့ရခဲ့ပြီးတော့အရာကိုစွဲကြိုင်လောငါသည်အလျင်မြန်လာမီသင်ဤသရဖူကိုဘယ်သူမှမယူစေခြင်းက ยักเก็บပြီးတော့အရာကိုဆွဲကင်လောက်လို့ပြောရခါမှာအဲ့ဒီသရဖူရာခက်ပြီးတော့သရဖူဟာသရဖူရရလိုက်လာပြန်ကြည့်ရင် yes ဘယ်လိုရလဲဆိုတော့ဒီနေ့အာပီယာတ်ကင်းသားဖြစ်တော်တူမိကလော့က်အကိုအောင်နိုင်လော့က်ကိုအောင်ခြင်းကငါတို့ညုံချင်းပြည်တခါတင်အောင်ကျွန်တော်တို့ရထားတဲ့သရဖူကိုလေဟိုလွဲမာတဲ့သူတင်မှုတွေလာတဲ့ခါမှာအဲ့ဒီသရဝီတွေ သူမ no. no. ြောင်းပီးလိုက်မှာဖြစ်မှာနော် नो ဒီမှာမပြောလဲဆိုတော့စုံစမ်းရကာလာရင်တင်းအောင်ဆောက်ရှောက်မယ်တင်းတရဘူးကိုဘသူမြတ်မယူစေနဲ့လေလာပြီးတော့ဂရက်လာလောက်တာနော်အောင်းမြင်ပြီးသားဖြစ်တယ်အောင်းမြင်မစိုးစားနေတဲ့အဲထဲမှာမဟုတ်ဘူးအောင်းမြင်ခြင်းမှာလောက်ဆောင်လဲရှိတယ်ကိုတော်မြတ်ရှောက်သွားတဲ့လမ်းမှာလောက်ဆောင်လဲရှိတယ်ဒါကြောင့်မလို့ဝမ်းမြောက်ခြင်းလည်းအများနဲ့ရှိတယ်ချစ်ချင်းလည်းရှိတယ်မျော်လင့်ခြင်းလည်းအများနဲ့ရှိမယ် ကိုယ်တော်ကအလျင်အမြန်လာမယ်လို့လည်းဒီမှာပြောတာနော်။ငါလာမယ်လို့ပြောခဲ့တဲ့အတင်းတော်တွေရှိတယ်။အလျင်အမြန်လာမယ်ဆိုတော့ကြောင့် I will come and save you ။ဒါကြောင့်မလို့ကျွန်တော်တို့လည်းယုံကြည်ခြင်းနဲ့မျှော်လင့်ခြင်း passionately ဆက်လို့လှုပ်ဆောင်နိုင်တာကအချိန်မရွေးလာနိုင်တဲ့ဒီနေ့ချိန်ဆောင်ခြင်းဟာအတင်းတော်များအတွက်ဖြစ်တယ်လို့ယုံကြည်သူတယောက်စီတိုင်းအတွက်လည်းတည်ပနေတာဖြစ်ပါတယ်။နော်။ဆွဲကန်တော့ရခဲ့ပြီးတော့အရာကိုဆွဲကန်တော့

Damit demand of Tiny in the mu Ya Lori. Tiny in the neo yolajo. Tine Lob Yorajan. Kine can chimpare lapa jimpare teach jimpare the gag of glory. Bo oh. Piside Niamare Yo Simet, your future is bright when you follow Christ. Can I have amen here? ငါကြီးဖျားသိခင်ရဲ့နာမတော်ကို၎င်းငါကြီးဖျားသိခင်ထာမတော်ထွက်ရေးကောင်းကင်ပေါ်မှာဆင့်တော်ရေရုရှလင်မြို့တည်တည်းဟူသောငါကြီးဖျားသိခင်မြို့ရဲ့နာမကို၎င်းအဲဒါကြောင့်စီတီးဇင်ရှစ်ကိုလည်းပေးတယ်ပြီးတဲ့အခါမှာငါသည်အေခေယတင်မီလို့ပြောရတဲ့အကြောင်းလေးဖျားသိခင်က you are mine လို့ပြောရတဲ့အခါမှာဟိုတဲမဘယ်လိုပြောမလဲအမှတ်လက္ခဏာရှိတယ် เมนูอบอมอะไรก็นามอะไรติดไปอ่ําลักษณะอะไรชื่อมั้ยทีนี้กบายแยกเปลี่ยนเจตะตู้ดิยันคิดซ่าฮะโหหลูเล่จีเลยตะตู้ดิหลูเล่จีเลยตะตู้ดิยีเวะดีมาเลยไอ้ปုံซังปုံส่องเนาะว่าเลยจนจะเปียด่าพระยาสกินขะมยารู้ตะตู้ทูโทไปแม้ปုံซังမျိုးတော့မဟုတ်ဘူးသို့တော့လဲအဲ့ဒါမျိုးစဉ်းစားလိုက်อ๋อ I am yours ဖျားကပြောတယ်ယေရှုကပြောတယ် anger mind လို့ပြောရဲကမှာ yes တိစိတ်ရှိတယ်လက်ခဏရှိတယ်တက်တယ်ရှိတယ်အဲ့လာကို throw ပေးမဘလို့ဝန်သားဆရာကောင်းလားနော်ဝိညာဉ်တော်ဒီအသင်းတော်တို့အားအသင်းတော်တို့အားလို့ပြောတော့ plural plural အ Pl များကြီးပဲအဘယ်သူမိတ်တော်မှုဒီကိုနားရှိတော်သူမိဒီကကြပါစေအများကြီးလျှောက်ကြနေရ online မှာလည်းကြဘေးနားမှာလူတွေလည်းပြောအများကြီးပဲ အခုဗမာပြည်ပြန်လို့ရှိရင်လေဟိုတုန်းကမိတ်ဆွေတွေကတော့နည်းနည်းတူတူပဲကြားရတယ်နော်ပဲပြုတ်ဆိုမ네၄နိုင်ွယ်ဆိုလာပြီပြီးတော့ပဲပေါက်ပဲပြပဲသွေးဝဲသွေးဝက်သားခေါက်ဆွဲဆိုတာတစ်မျိုးဟိုအကျန်အဲကြားတယ်မှာလေအားလုံးထားကြတော့မီလောင်နေပြီဟေးဆိုအဲလိုမျိုးဆိုတော့အခုလုံးအခုကအိုက်တဲ့ပုံတော်ပုံရှုပ်သေးတယ်အွန်လိုင်းမှာဒါပေမဲ့ဝိညာဉ်သားနဲ့နားထောင်နေတော့ဝိတ်ကပ်ခေါ်လာနေအခုဒီမှာ နုတ်ကပတ်တော်ဆောင်းမန်အနေငယ်တော့ခွာတချို့အလုတ်ပြုတ်ကုန်နေနော်ဩစတြေးလျမှာအခု7.1ဆလာအုံးတဲ့အလုတ်ပြုတ်တဲ့လူတွေအများကြီးဖြစ်လာအောင်မဲတဲ့အလုတ်ပြုတ်တဲ့နဲ့အထဲမှာပါတော့သူများမြွတ်မြော့ပဲကြံ့ကြမ်းစေကိစ္စမရှိဘူးနှုတ်ကပတ်တော်ဆက်ဆောင်ပါဆေးရုံမှာတယောက်ကသခြင်းခံရတော့သူများအခုကဘာရရမှာဘယ်ဆေးရုံရောက်ရောက်မြွတ်မြော့ပဲကြံ့ကြမ်းနေမယ်အနေငယ်တော့ခွန်အပဲကြံ့ကြမ်းမယ်နှုတ်ကပတ်တော်နဲ့ရပ်တည်ပါ Because he's coming back soon Get it? Do you hear that, Ken? Pede, you got dinner tonight. Go Kama. Dinner window. Go ye computer window. Point location. Era even get the window device. Use that window to spread the good news. And know yourself that you are his, and he is yours. Piyad kendi At leh nomiau zga မေဆူရဲ့ကျွန်တော်ရဲ့အသက်တာမှာပြင်စစ်မှုနဲ့တမာတတိရှိဘုရားဆက်လက်လျှောက်လှမ်းတဲ့အခါမှာဒီနေ့တပည့်တော်ချစ်ချင်းတည်းဟူသောတယောက်နဲ့တယောက်ကူးစားဘုရားရှိတဲ့အခါမှာ Philadelphia အဲ့ဒီကနေစလာတဲ့တောင်ကြီးမင်လာဒီနေ့အထိဆက်သွားဖို့ရလွယ်ဖရားခင်လိုရှိပါတယ်။နောက်ဘက်မှာအပူမဟုတ်အေးမဟုတ်အဲ့ဒီလူအုပ်ဆိုးတဲ့ကာလအဲ့ဒီကာလတည်းမှာပဲလာမယ်လာတော့မယ်ချီဆောင်ခြင်းတဲ့အတူတက ကလေးဆက်အသက်ရှိအောင်လဲဆိုတော့ selective program ဆင်ကျင်ကြပါစို့စူတောင်းပြီးတဲ့အခါမှာတခြင်းအမှတ်231ကိုဒီဆိုပြီးတော့မှဒီမှာပဲအစီအရေးရန်နာမှာဖြစ်တယ်ဆီယာမာ M2 ရာမာတမချန်းစာတင် जा ချင်းကို selective program အချိန်နှင်းငယ်အတွင်းမှာဆက်လက်ပြုလုပ်မှာဖြစ်ပါတယ်အပိုက်ငယ်เนาะအာတ1.4ကိုဆိုအောင်เนาะအာအကုန်လုံးဆိုပါမယ်တ1လေရော4ရောအကုန်လုံး အဘိဓေရှင့်နေကြောင်းနေ့3 1အမှုတော်ဆောင်ရွက်ခြင်း to the work နေတော်များကိုကိုရရှင်သည်လုံလို့၍တတိပေး၍စကားပြော၍ကိုရရှင်ဤဆုံလင်ခြင်းကောင်းကြီးမင်္ဂလာထဲမှာရှင်တန်ဘုယံအတွက်ယနေ့ကက်ကာလာအချိန်ခါအလယ်ကောင်တဲ့တယ်မှာဖြင့်စကားပြောနေတဲ့အတွက်ကြောင့်ယေရှုတည်းနဲ့ဘုရားရှင်나ရှိသောတူမီဒကချာဘစေးဆိုဒိတာတန်ရှင်သောဝိညာဉ်တော်ရှိတဲ့ညီကိုမောင်မတွေအသင်းတော်ရဲ့အတ္တမှာကိုရရှင်အမှုကိုဆက်လက်ဆောင်ရွက်ရန်အတွက် အခွင့်ရေးပေးနေတဲ့အချိန်ခါဖြစ်တယ်ဆိုတော့တိမန့်ရင်နဲ့ကိုရောရှင်ရဲ့အမှုတော်မြတ်ကိုဖီလဒယ်ဖီအသိんတော်ကဲတော့ယူနေအနှဲငယ်သောခွန်အားရှိပေမဲ့တေးပေမဲ့ငယ်ပေမဲ့သစ္စာရှိစွာဆက်လက်ပြီးစောင့်စား၍လောက်ဆောင်ရပါမိကြအောင်ကောင်းချီးပေးပါချိန်ဆောင်ရန်အချိန်ခါနီးပြီကာကာလတကဘာလလုံးကိုစီရင်မဲ့အချိန်ခါလည်းနီးပြီတို့ဘအတွက်ကြောင့်လည်းတတိနဲ့နေတဲ့အခါမှာတာ၍တယောက်နဲ့တယောက်အားပေးကြခြင်း ညီကိုမောင်တို့မှာများတဲ့ဖယ်ဖပါပြဆက်တယ်ကြတဲ့အခါမှာကိုရော့ဘုံကိုရော့နာမတော်ဒီကပါဆက်ဆက်บ่งကြည့်ပါစေတော့ဒီနေ့ online မှာတူတကွာဝေပြကြသောသူများဒီမှာရှိတဲ့အနေငယ်သောကိုရော့ရှင်အမှုကိုဆောင်ရွက်လက်ရှိတဲ့သူမျိုးကိုလည်းကောင်းကြည့်ပေးပါသုံးပါတစူရီဖြစ်တော်မူသောခမီးတော်သားတော်တန်ရှင်းသောဝိညာဉ်တော်ဘုရားသခင်တော်ဘုမဘပါပြရင်ကြီးမာတဲ့မြေတာတော်ဒါတော်သခင်ခရစ်တော်ကြီးယေရှုတော်တန်ရှင်းသောဝိညာဉ်တော်ဘုရားမေတ္တာပွဲမှုကောင်းကြည့်ပေးဖို့တို့ဒီနေ့ သူတို့ကဝပြုကိုကိုယ်ချီမဲကောင်းကြီးမင်္ဂလာများကိုဝေငှခမ်းစားပြည့်ရှိကြတယ်။သဒ္ဓမီအကြီးဆုံးမှာငွေဆုံးပေါ်တို့ကာလာအစင်တက်ရောက်၍တီရှိတီနေပါစေတော့။အာမင်။အာမင်။အာ